မင်္ဂလာပါတို့အညာရဲ့ပရိသတ်များရှင်ဆီယမဆဆန်းရဲ့တာယာဝရီရဲ့နေပန်းပွင့်အပြန်အောင်စာမျက်နှာသစ်ဆိုတဲ့ဝိတ္ထုလေးကိုအပိုင်းစံအနေနဲ့ဖတ်ပြပေးမှာဖြစ်ပါတယ်ရှင်အခုဖတ်ပြပေးမှာကတော့အပိုင်း1ပဲဖြစ်ပါတယ်ရှင်ဖွင့်ထားသောနားများကရေကြီးရထတဲ့များကိုတက်တဲ့ကြားရသည်ပက်လက်အိမ်နေရာကကိုကိုတပတ်လှိမ့်မောက်လိုက်ကချောင်းစီတို့နှမ်းကြည့်မိ၏ရေစက်မှာနွယ်နွယ်ညင်းဖော့ဖော့ခေါ်ကြည့်မိသည်ရင်ထဲမှာလေပြည်တဝိလှုပ်ခတ်သွားသလိုရှင်းရှင်းမြတ်မြတ်ခံစားရလေသည်နှုတ်ရှာမရဲသူလင်းစော်ကနွယ်ဟူသူသိစွာတန်းကြရင်ကျေနပ်နေသည်အမှန်တော့နွယ်ဦးမုံဟူအင်္ဂလိပ်ဘာသာဖြင့်ရေးထူထားသောအမိစာရန်တတိကလေးကိုခရီးဆောင်သေးရဲ့အိပ်ပေါ်မှာရှာရှာဖွေဖွေဖတ်မိပြီးခရေကညစ်တယ်ခဲ့သူပင်စတီရီယိုဟုအများသိသောခေတ်သစ်ဂီတဖြင့်လောက်ကင်စားတောင်းနေသူလင်းစော်ကကိုစွန်ငိမ့်နှင့်တက္ကသိုလ်ဖုံးနိုင်တို့၏အနုပညာကိုလည်းမျက်နှာရင်းဆွဲမုံနွယ်ဦးမုံမို့ချစ်ထိတ်တင်သည်ဆိုသည့်တေးတစားကိုတပွားပွားကြီးရင်ခုန်လို့မဝါခြင်းအင်ဘတ်သေးရကြိုကြမှာကစွန်တစားမြင်နေရသောနွဲ့အလှုပ်ရှားရီမှာတိမ်မှုပွဲအိမ်ရဖဖကြီးတွေရှက်ဖြာထူထပ်သောနေရာအယောက်မှာတဖြုံမြပျောက်သည့်အခိုက်တန့်ကပင်တမ်းမှတ်ဖွဲ꽌လိုက်လင်းလိုက်ပျောက်သွားလိုက်နေဖက်စင်းရောင်တိမ်တိုက်ကြကလာတမင်းနွဲ့ပခုံးပေါ်အမြဲလွယ်ထားလေးရှိသည့်ကင်ဆိုအိတ်ခေါင်းစည်းပဝါနှင့်လွှာဖက်နှက်ဖြူဖြူကလေးကိုချောင်းစမှာလှမ်းတွေ့ရသည်ရေထဲသို့ခြေနှစ်ဖက်ချပြီးကြောက်တုံးပေါ်ထိုင်လိုက်သည့်နွယ်ကိုမြင်သာအောင်လင်းစော်ကနေရာအနည်းငယ်ရွှေသည်နွယ်ကလန်ခီတစ်လျှောက်လုံးမချွတ်တန်းဝင်လာခဲ့သည်ကွန်မန်ဒိုတစ်စိတ်ရင်းညောင်ဂျာကင်ကိုချွတ်လိုက်ပြီးချောင်းဆက်စီသို့လှမ်းပစ်လိုက်သောအခါရှင်းကြော့သောကိုနေကောက်တောင်းကိုခံမမိလျက်သာရှိ၏ကောင်းစည်းပဝါကိုဖြုတ်ချထားသဖြင့်ဖားရဝေကြနေသောနှဲ့စပင်တွင်မှထိုင်ထားသောကြောက်တုံးနှင့်မထီလူလူထီလူလူဝေဝဲနေသည်နတယောင်ရှံဘလောက်စ်နှင့်ရှားရင်ရောင်ပြောင်းထမိန်ကြောင်းဝင်းဝင်းပပအသားရင်နှင့်ဆိုပြေသောအလပေါ်လင်လာသည်နှဲ့မျက်နှာပပြမရေမုံရေစက်ကလေးတွေခိုတွဲစမ်းရှိမည်လားအနည်းငယ်မြင်ရလျှင်တိလို့မဝကျင်စရာပဲဟုစိတ်ကူးဖြင့်ရှင်ခုံရသေးသည်ဆော့ဆော့ကရေစက်မှလျှောက်သွားရင်နွယ်မျက်နှာတည်တည်ကိုအမှတ်ရ၏နွယ်ကကြောက်တုံးပေါ်ထိုင်လျက်ထမိန်ကိုတလုံးသားတဝက်ကျော်မြတိမ့်မလိုက်ပြီးခြေနှစ်ဖက်ကိုရေထဲတွင်လှုပ်ခါစေကြောနေသည်ခဏကြာတော့ကိုကိုအနည်းငယ်ငိုက်ယွန်းကလက်ခုပ်နှစ်ဖက်ဖြင့်ရှိခဲ့ယူလိုက်သည်အော်သူမျက်နှာတစ်ပြန်ပြီအေးလေခရီးပန်းရှာမှာပေါ့နွမ်းရှာပြီပဲနွယ်ကလက်နှစ်ဖက်ဖြင့်ရေကိုခတ်ယူကမျက်နှာအထက်ထက်တင်နေသည်ရေဆက်လက်ဖြင့်ကြာကုန်လို့လှရက်သည့်နွယ်လက်ချောင်းလေးတွေကိုဆက်ရှိလက်ရှိငိမ့်နေ၏နှမောင်ရှည်လျားသည့်ဆန်နွယ်တွေလေထဲမှာပြန်ဝင်နေတာမြင်ရပြန်တော့လင်းစော်ကပုံမြင်ထဲမှာကြားဘူးသည့်ရေသူမကလေးကိုဖြတ်ခနဲတတိယသည်ပုံမြင်ထဲကရေသူမကလေးစကားမပြောတတ်သလိုဒီမင်းကလေးကလည်းစကားနှဲလာပေသည်လမ်းတစ်လျှောက်လုံးသူကဆိုက်၍စကားပြောသည်မရှိတစိမ်းယောက်ျားရဲ့ကြားမှာတဦးရဲလိုက်ပါလာသည့်မိမသားမို့အနေရထိုင်ရခက်ရှာမည်ဆို၍စကားဆပြောကြည့်သည်သူကကောင်းညိတ်ကောင်းခအမှုရာဖြင့်မလုံလောက်သောမိကုံများကိုသာတလုံးစားနှလုံးစားတွန်းညင်းစွာဖြေတတ်သည်ကိန်ခန့်ကြီးမစွာတင်းမာသောမျက်နှာသားဖြင့်အိန္ဒြေဝိယုံလာကိုအတင်းအဓမ္မလွှမ်းခြုံထားခြင်းမျိုးမဟုတ်တာတော့လင်းစော်နားလည်မိသည်စုလတ်တောက်ပါသောမျက်လုံးများဖြင့်တစ်ဖက်သား၏ဆက်ဆံမှုကိုတလေးတစားတုံ့ပြန်မြေဆူရှာတဲ့အောင်နဲ့စစ်စစ်ကြည့်ရင်
牛买了一道面楼面一顶围巾哦，临走看咋样的？阿老阿克，阿瑞一下内巴道面楼面当住也得意个，这看这样本来拉到阿表奴个面奴是陪谁谁的？第二一些真的，侬一不个的是要得把握。这个人一些在超内嘛阿半片里头一度买个里个，这个我眼睛里。没没怕他没冷没冷撇来。没得压的片阿坤也有没得哟阿别洗的路能打压的。没拿干你们没提拔也把我暖。绿绿绿绿阿半皮吧拿你吧阿有吧咯。临走啊哥哥的派片来宾暖压水的。昨晚马看他的安排对个，可真个俩有啥工地个地道嘞？没表评论了。你蒙在啥里被讲骂过嘞？没骂了咯。从那里查到杨月，你看女巴俩那边撇到地道什么？隔壁边说个那个，临走安排对客户在过夜的。没将不到冷气一对涨价，过来拿件那边。昨天来两笔来钱的，安排这个白色三笔，看下了没？啥酒造的呀 ？Driver 个，爷姐姐面那边，面那酒堆的噜噜，张满真的噜噜进伢咯，等眼睛泡面忙啊，咋塞的？这么伢种啊，可苗个对一下老茶白来做呗？修修歇歇都不个，搞得马古皮好你的。老张老太被偷着，两张来偷着地打呗。地老姐来抢救，这老女来查呗，没你们娘看她着。看伢家的妈妈好不啦？第一包毛人，看伢家走啊，看来妈妈啦是吧？亲妈宝贝，奥兰啊，新妈妈宝贝。Driver 个，工队人员里头不是别几片，是片片老家，家边隔里样的咋不拉瑞个？这张张甩头内的，没忙啊。斯巴亚尼阿杜嘎阿古牛筋来白色色呢。叫大家杜迪亚拿手马嘎宝嘎先的。拿手马先米阿牛的米可以宝古上扎古尼米阿牧亚阿别手呢。阿张的节目林早嘎叫大古没地九种阿该开烟嘎脑看马寨古衰头你的斯巴亚格里阿古尼尼来的。皮皮先生嘛皮皮。看不差呢喏，我家的老娘没义务，下来啦，哎哎，哪个平房包的天年月，偏见在小心的，阿你他们偏，赵大大，阿大下大，拉干那么溜溜，谁不让么溜溜？高油高盐是养马的，欧洲安南真一开一，嘿噜，现就用你陪干么来一遍？好的嘛，美丽姐来就坐呗，看咩个？下班嘞，到达。阿姑的下班嘞，老钟，你多晚比嘛啦？迪家走。比晚嘞，到达耶。比呢？怎么你那马小达差？看把个，趁不着急，没要事情路表你啦。第四阿妈哩啊，看把嘛面那人。哎哎，什么？带到西部门那边，故作稳当。哦，他们家那边准备将我家奥斯亚吉斯拉，就弄那些泥巴嘞。没对对象下边不背个没？你要太硬了，都是在他们这呢。好给吧？没毛衣，拿走每个牛皮夹刀，好给吧啦？西部不办那手的股，皮子路被保护，拉到边的是个，好给吧啦？没快夹呢？牛忙到面红面平，眉毛飘的面骨，梳在那趟鼻嘛，好盖巴的空，中间抓手的。嘉宾格瑞亚瑞在水下小小看你的，这家你的外妈陪花边，应该多少嘛热你？眉毛啊，多大么皮？刘娜宝贝，看伢个，几公路呢？使用时的，别伢抱的，少把一些嘛，他们啥用？就敢四月八日去偷马，这里边来哩。
Sim lao da ti bi si pie gaya re. Chu tin pi sin mu ma shi be. Sia wan da lou sa ni khmyar ku re lu na re a laung chin go that ni ma be. Da chang le sia wan ma phit da bo doctor ji ya. Driver ga ka ao ngong yi chai thauk pho chu sa yin a tan a a phin tong bian lai di. Ma shi lu lou sa ya be phi phi bo min maung ya he. Chaw ta ga ငိုင်းတော့စမှာရနေသည်နှဲ့စီတို့မျက်လုံးများဝေးကြည့်ရင်တဟဲဟဲရှိသည်အရေးတယ်မင်းเจ้าငါမသိရင်ခတ်မယ်ဟဲ့အောင်လင်းစောဒီငါမနိုင်မသားကိုနဖားကျိုးတင်းတင်းဆွဲထားစံကွာမင်းမောင်ကကြော်တက်ကိုခြေဖြင့်တစ်ချက်မထိအောင်လှန့်ခဲ့ရင်အန်ကျိတ်တန်ဖြင့်တခွန်းဆဲလိုက်သည်ကြော်တက်ကမျက်နာမပြတ်တဟဲဟဲရှိကနွယ်ရှိရသူအပြေးတစ်ဝက်လှမ်းသွားသည်ပြီးမှနွယ်ဘေးမှဖြတ်ကအင်းငိုင်းတော့အတွင်ဘက်သို့တိုးဝင်ပြောက်ွယ်သွားလေသည်အကျင့်ကတော့အရင်အတိုင်းပဲလင်းစောအတွင်းသည့်အစင်းသည့်တငယ်ချင်းတွင်မို့ရဲချင်းမုံရှိတော်လဲလင်းစောကနွယ်ကိုအားနာတနာနေသည်ခုမှမဟုတ်ခရီးဥစားကလေးကမိမိတို့ကားဖြင့်မင်းကလေးတယောက်အတူလိုက်ပါမည်ဆိုကြဲကနေရင်စရာတဲခိုကန်းရှိမှာဂျက်ကားကိုဆက်သက်ရက်လိုက်သည်ဘသူမှကားပေါ်ကမစင်းမဲတဲခိုကန်းစီတို့ငဲကြည့်ပြကြ၏မျက်နှာစာဧကန်းမှာလူတချို့ရှိသည်ဖလက်ဆာစာအုပ်ကိုတင်းယုတ်ရင်ထိုင်ကုန်ပေါ်မှာလမ်းကဲကြည့်လိုက်တော့အမျိုးသမီးတယောက်ကိုမြင်သည်ဒီမှာခမခန်းပတ်ကိုလိုက်မင်းဆရာမဆိုရာအမျိုးသမီးကဖြက်လက်စွာလှူရှားလိုက်သည်လျှက်ပြက်သလိုအပြုံးဖြင့်ကားစီသို့လှမ်းကြည့်ရင်ဟုတ်ကဲ့ကျမပါဝင်းလက်သောမျက်နှာနှမောင်ထူထဲသောမျက်ခုံမျက်တောင်အလှတို့အဝေးမြင်ကွင်းမှပင်ထင်ရှားနေ၏ကားစပယာလေးကပစ္စည်းတရင်အပြေးတစ်ဝက်ခုန်ဆင်းသွားချင်းလင်းစော်ကမျက်နှာချင်းဆိုင်ကြော်သက်ခုန်နှန်းသို့နေရာရွှေ့ပေးလိုက်သည်အမျိုးသမီးတယောက်ထဲတဖက်ထိုင်ကောင်မှာလွတ်လပ်စွာထိုင်ပါစေလေ။ဟေးအောင်လင်းစောမင်းအရှိ့ကိုလာပါလား။မင်းမောင်ကလေပြန်လှည့်ပြီးခေါ်သည်။လင်းစောခေါင်းရက်လက်ခါအမှုရာဖြင့်ညင်းလိုက်သည်။အာဖျားသခင်ရဲ့ကျေးဇူးတော်ပါပဲ။ကြော်သက်စီမှာအစီအငောင်းမတက်လာတော့ရွတ်ဖက်တန်ကိုကြားရ၏။နင်းစော်နားမလဲစွာလှဲ့ကြည့်မိတော့ကြော်သက်မျက်နှာကဆက်ဖြဲဖြဲဖပြတာလဲကြော်သက်ဟဲ့ဟုတ်ပါလေဖီဘီကိတ်စ်နဲ့တူတလူလူဘရူရှီလ်နဲ့တူတလူလူနှစ်ယောက်ပေါင်းထားတလူလူဟဲ့ကိုရောကမကောင်းလားဟေးဘာဆိုင်လို့လဲမဆိုင်နေဖို့ကိုလူနောက်မှကန့်လန့်ကန့်လန့်ဝင်မရှုံနဲ့ပြောထားပါပဲမင်းမောင်မျက်နှာရှုံသည်ကိုကားမှန်ထဲမှလှမ်းမြင်နေရ၏မင်းမောင်ကကားရှိမှန်ထဲမှတစ်စင်းသူတို့ကိုစိုက်ကြည့်ရင်နှကမ်းဝေးလှုပ်ယုံများတူတူပြောသည်ကူပါကဲပါစောင့်ရှောက်ပါဆိုတဲ့မျက်နှာထားနဲ့တွေးသမျှလူကိုအောက်ကျုပ်ပြီးကြုံတယ်လို့ခေါင်းငုံလိုက်ရောသွားမယ်မင်းကယ်ရီယာကောင်းမလေးမျိုးမဟုတ်ဘူးဆိုတာတတိထားနော်။ဒါဆရာမကွာအဲ့ဒါမမိနဲ့ဆရာမပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကားပေါ်မိန်းမတယောက်ပလာပြီဆိုရင်ငါကတော့ပျော်တာပဲ။ဘူးပဲမင်းမောင်ကပြပြနဲ့နဲ့ဆဲဆိုသည်လင်းစော်ကမင်းမောင်ဆဲတန်တိတ်ကြွယ်သွားသလားဟုစိတ်ပူပန်စွာကားနားရောက်လာသည့်ဆရာမလေးကိုကခနဲ့အကဲခန့်ကြည့်မိ။ရှစ်ပိန်းတက် US ခီးဆောင်တရေတကြအိတ်ကိုစပယာကလေးကကားနောက်ခန်းသို့တွန်းတင်လိုက်သည်။ပြီးတော့အိတ်ရလေး။နောက်ခန်းထဲမှာလင်းစော်ဤဟန်ပတ်အိတ်။မင်းမောင်နဲ့ကြော်သက်တို့ဤပစ္စည်းပစ္စည်းအိတ်တို့အပြင်ကားသမားဆရာတပည့်နှစ်ယောက်ဤအိတ်ရလေးအထုပ်ဘူးတွေပါထေချစရာမရှိအောင်အပြည့်ပါလာသည်မို့။ဆရာမလေးဤပစ္စည်းတွေနေသားတကြတင်နိုင်အောင်ကျော်တက်ကပြင်ဆင်နေရချနေသည်
哎，好不个查人家嘛？这倒不是爷爷讲，我在这家吃酒宴，年轻人、热门人、年轻的旅游，这得苦啥样的？明天今早你查嘛？明龙今早密码搜的什么？对面的对一桌皮皮格里瑞，下答应他的，这个文某某格里瑞是，阿吉不查呀的？小 A 片是闹他的阿头部瑞啵？其他病人查下题目，都查了格里瑞，阿哪哈？没准也留下韩国追的。阿哪的呢嘛？查了也等他。既然这个没有个，如果得当得当，阿片内容查比多嘛，溜溜溜溜打查。阿你总是怕张某事有呢？叫大家，阿我先去选片，再给幺朋友留下表演。小马来个，那看莫不能阿表片。刚得真人啊，叫大哥正面呢。谢妈，你得要平门对白耶。谢妈，好么可呗？你妈你妈，好多这个老女来来东边，叫大哥老在帮我。林嫂，阿家亲戚撇来的。家在门东边个那个，叫大哥去托铺阿顶撇你的。你老我们明呀啊，别拉倒他的，你家明明安那家比比。这家那米在那么嘛？看那哥哥，李正啊，这个瑞家哟，开始小米比，煮汤包瓜片，尝脸是比。林嫂噶，妹妹有你煮来包肉米，可以多包面个里个，俺那等下再问的。白皮皮，搞嘛没嘛条包来，俺都表他呗。所以，找到这家瑞哥，加油你的。地高矮咯，山矮的娘嘛，那样没事。要扎进门，奥查有伢的一天。门个里个，林早一堵面片，提袋里头都得一只扎几个，都把都阿奶奶甩有肉嘛，下巴来个面糊，看个人表伢的。这大我学人，阿奶奶我用多到门个里伊，来来拉个得提茶米的。炒个来样布扎片，这边只红龙骨。这边是南塔的家家，高大和龙小家里的三里格里的亏能亏，这里都得说冲破他的，都得鼓龙嘛，第这边亏亏里里的，没哭的有心没听嘛耶。啥样样龙子？来人一提，新娘虽是他的，是新娘家给人家包包子的么？都鼓你搞家务没看蛮来？对了呀，你们啦，俺奶奶。周看都比啦，快家没啊？这边的红龙庙啊，把瓦片洗囊是白汗，阿伯一看阿面么霸道，一张满满我月钱汗。嫁给恩吉个，这个商店员会喊那个，临走得离他几米。这里得地道，开包生意通破门户，只能进入抓看咋样的。找到楼高的高人，面试阿妈，谁老实？没中亚肉不你妈的耶。谁这个乌的亚追这个那么年里的乌巴妈真拿的拿这追花西月你这。大杯面林沙比的可以沙比胡多阿弟个别看的回忆。这里的墓可以先杀。阿俊把你的林沙个老板拿一秒几来的。那那唱拿一李泽民呢比如来没多米大撇的。第六年门内个林在成功来拿一几个把列哭没比。阿成拿一瑞嘎啦地大瑞哥阿妈天天没睡着的林走个。路面拿着一阿母呀阿乐开一些看瑞哥阿弟阿妈记得。这次比喻拿什么先门家没成对吗这么有林哈。格里里这个先到巴罗没？记得没？咪咪瑞太阳个半面个，把他家巴言。里没一旦出错个里个，那我得别打林嫂家来伊。都阿样啊，里一边巴都乱拖拖的。这啥啥比边天下拉多，再打安吉瑞个，慢着点嘛，我是吉米。虽然到多长吉米个，没有个阿哪得地都是伊。谁看呢林银生你的个阿得昂查理耶。哪来个跑看呢跑看呢跑过的路看啥样的。那是一个位置吗耶。
Kaun ne ma hui wa la di. Ayon ni ma ji ma lin ne. Myesi aung ma in khang mu ri pye ta la da lo an a tin twa bi. Le yin bain ne mye ji thi di go tauk ka ne ti lai di. Chi san. Le win ga myu le kaung ma ba la. Aing mya a le go wo ka ne tho sin la di le. Nai go ma ma ya ngong ji phit de yi. Tu do ကလေးလေးစိတ်ဟူသောစာတန်းကိုရိတ်ခနဲတွေ့လိုက်ပြီလေးစိတ်အဆောက်အအုံရှိကလူအုပ်ထဲမှာအနောက်တိုင်းဝန်းစုံနဲ့မြင့်မြင့်မမလက်ပိုက်ရက်နေသူတယောက်ကိုမင်းမောင်များလားဟုထင်လိုက်ကအာယုံတွေပြောင်းသွားသည်ဟုတ်မှာပါပဲများသောအားဖြင့်အရက်အမားမြင့်လျင်လူနေဟန်ခက်ကိုင်းကိုင်းဖြစ်ကုန်ကြသည်ကြီးမင်းမောင်တယောက်သာအရက်မြင့်သည်ကြားကမမမမတောင့်တင်းစွာရက်ပြီးပတ်ဝန်းကျင်အရက်ရှိမျက်နှာကိုငုံမိုးကြည့်တတ်သူမင်းမောင်မတ်တရဟန်ကိုကျောင်းမကလေးကလင်းစော်အကြဘူးသည်သူမို့လက်ပိုက်ရက်နေပြီဆိုရင်လောကဓာတ်မုံတိုင်းရိုင်းကျင်ရိုင်းကြမ်းကျင်ကြမ်းမဖြုံနှံအန်တုမြည်သူထင်ရ၏တော်ုံတယုံနှင့်တောင်းလို့ခြင်းမရှိပကတိတီကြည်ဝန်စားသောယောက်ျားတဦး၏ဥပဒိယုတ်အပြည့်ရှိသည်လင်းစော်တို့ကတော့ဖီလင်သမားလေးတိကြိုက်လှူရှားလွယ်သူတို့ဝန်ခံရမည်ပြောင်းရွှေမြူးသူသည့်အခါကဘာဦးအစကတန်လင်ရွက်ကိုကြိုက်ချီပြန်ဝဲသည့်ဂျိုးငှက်ငယ်ဤဦးကောင်းလုံးကောင်းငင်ပြားကိုထိုးဖောက်မတက်တက်ကြဘူးပါရဲ့ဆွေးပြီဆိုလျင်လဲပခုံးပါဝဲထိလူမတက်ပင်လင်းစော်ကအစွန်းနှစ်ဖက်မှာဘယ်ညာကူတက်သူဒါကြောင့်လဲစေးချောင်းရောက်ခဲ့တာချင်းအတူတူမင်းမောင်ကဆေးရောင်ဝင်ဖြောင်းတန်းစွာဖြစ်ခဲ့ပြီကိုကဒုတိယနှစ်မှာဂရင်းကဘာတွေ့ကြုံရသည်ပထမတော့ဂီတဝါဒနာရှင်ចောင်းသားတို့အုပ်သင်းဖွဲ့မိခြင်းတသက်ပါပဲမိန်းကလေးဆောင်တွေမှာကိုအစုနှစ်ကိုအလှဲ့လေကဂီတတီးရင်တချင်းဆိုရင်ကတချင်းဂီတနဲ့လုံးဝမပတ်သက်သောကိစ္စရဲ့တချို့မှာဆက်ရောဖြစ်သည်ဒီအခိုက်မှာမမျောလင့်သောအခြေအနေတွေရှုပ်ရှက်ခတ်လာပြီးလင်းစော်ပန်းနိုင်ပြောက်ခရလေသည်ဒီတုန်းကမင်းမောင်တငယ်ချင်းပြီးသားခဲ့တာတွေကိုလင်းစော်နှွေးထွေးနားလည်ခဲ့ရပါရဲ့ဒီလိုပင်မမမမလက်ပိုက်ရက်ပြီးအတက်နိုင်ဆုံးဖေးကူစောင့်ရှောက်ခဲ့သည့်တငယ်ချင်းကိုလိုင်းကိုတက်တက်လျှောက်သူမင်းမောင်ကတော့နေဆက်မြုပ်ကလေးတစ်မြုပ်မှဆရာဝန်အဖြစ်အောင်မြင်လျက်ရှိပြီလေလေရင်တကားဝင်နေနဲ့အအူးဆုံးစိမိလူကလင်းစော်ဖြစ်နေသည်လေစိတ်အဆောင်ကိုမျောကြည့်လိုက်တော့ဟုတ်ပါရဲ့မင်းမောင်မမင်းမလက်နှစ်ဖက်ကိုတက်ချေခက်မြဟွေရန်နှုတ်ဆက်နေသည်မင်းမောင်နေရှင်လျက်ဂျင်းဝင်းဆောင်တဲ့လူကလည်းမျက်မှန်နဲ့ကြီးကိုဖြုတ်လိုက်ပြီးခေါင်းပေါ်မြောက်ပြနေ၏အသေးအချာကြီးမှပြုံးထားသောနှခမ်းတွေနေရွက်စီချိတ်လူနီးပါးရှိသည်ကိုမြင်ရကကြည်စဲကြော်သက်လဲပါလာတာ哦အာဘာတရားစိတ်ထဲကကျုံ့ရင်ဆဲလိုက်ရင်လေရင်လေကတိတွေကိုဘလို့နေပြီးစိတ်ငြိမ်မှန်းမသိမြေပြင်သို့ရောက်လာ၏နှင်းကျွင်းနှင်းစားတို့ပါလျာစားပြုပြီးကိုခုမှသတိထားမိသည်မင်းမောင်နောက်ဖက်သို့လဲပြန်လှည့်ကြည့်ကဟက်ကောင်လင်းစော်နေဦးကြည့်လိုက်စမ်းမင်းဒီလိုနေမျိုးမြင်မှုရလားလို့သူညွန်ပြရာသို့ရောင်တိရောင်ကန်းဖြင့်လှမ်းမော်ကြည့်လိုက်သည်အော်ဟုတ်ပါရဲ့ကြည်စမ်းငွေမင်စွန်းနေတဲ့နေဝန်လင်းစော်အတွေ့အကြုံရတော့နေကိုပန်းသိမ့်မဲ့လို့နီနီရဲလျက်လဲတွေ့ဘူးသည်ရွှေမှန်ကင်းလို့အရောင်အလျံတဝင်းဝင်းဖြင့်မျက်စိကျဉ်ဆက်စွာလဲမြင်ရဘူးသည်ဒါပါပဲဒီနှစ်မျိုးပါပဲအေးကွာနေထွက်တာကလဲလာတာရနဲ့တူပဲတူသေးတော့ကွာစပြန့်စရာလေးတွေပေါ့ကွာမင်းဟိုတော့ကပြောလို့ရှိတာပဲသတိရသေးလားနောက်ကြည့်မှန်းထဲမှာပြုံးထက်ထိစိုက်ကြည့်နေသောမင်းမောင်နှင့်အကြည့်ချင်းဆောင်ကတက်တက်ရေလိုက်ငယ်တုန်းကတော့တရားသည်ပြီးတရားသည်ပြောင်းလဲ၍ရှားနေသောဩဃာတလောကသဘာဝတရားတွေကိုလင်းစော်ကမခွဲနိုင်မခွာရက်လောက်အောင်တန်ရုံးစဉ်တွေ့ဘူးလေသည်ညစဉ်လုံးမင်းကလေးဆောင်တကလှဲ့ပြီးဂီတာတီးနေသူမှုစာချက်ဖို့အတက်မပြတ်ဖို့သတိပေးရသူကလည်းမင်းမောင်ပါပဲဒါကိုစင်ကျင်းနှင်းညင်းဆိုင်သတိပေးသူကိုပါပြန်ပြီးအဖော်ဆွဲလိုက်သေးသည်
您婆婆阿妈冷笑言的清楚呀，随便子呀搞那一边，他们家的卡老来几万了。你爸哦，爸家手臂爸家变样了嘞，身上毛俺们对了。没忙啊喽，临走路，车一弯呀，奥数过，白道嘛阿伯阿娘们表个姐，哎妈妈阿丹丹弄弄个不的，豆豆临走个吹表面。母的在水里嘞是变静的，女乐队的歪歪嘴上面嘞是变静的，的老高楼细细的面骨是变在牙齿面啊，这牙的么变，这牙么烂，是变的伊。都平，哦，哭了是这样吧呗乖，么你个给啥人个，比你变嘴脸也是要撇得的啦。查应该呢上空多少芯片，临走芯片多少的，谁都不来露露，你也过两月，来朝阿彪听来呀的，阿彪朝他的来过，得到你别没有的。今天图标的米兰妈妈，家的克劳森啊，空包才是。U.S. 的大唐宋的尼亚过，阿彪皮里亚大西的过，提查密码来过尼亚区别的。马路阿爸呗，把酱面阿那在对温来呀的么的。过江都得着，吃呀来呀面，别端里么啦，路所人在家嘞。马路阿爸呗，得花花包来的。叔叔家皮干面的尼亚过，来泡阿片，让让阿妈妈不得米的。这片奥塔的英利萨人格里的古堡，来泡阿片阿对酱，浓汁米的。把他妈从十楼忙我，女儿和单车被杀拍基地，女儿无门，都难买钱耶。哪怕十楼那楼内转身几楼嘛，把他妈从十楼忙我，女儿和单车正在跑来的。女儿无门没骗来嘛，女儿无门没钱呢。女儿无门嘛，这边来不比了啥来哩？谁家这个土坡那耶，这钱在哪里？女儿无门么，吃土点地的。林嫂子，眼睛眼对瑞，不瑞来空哪个？女儿们说的那么个理由呗，随便说，看啥你没意。个人呢，看啥你了瑞，没忙那对联，我家户谁讲谁明。等俺那么身体罢了，林嫂爷户可有哪的物品，数不讲数不明。八百皮皮，别么别，弄死你来有没？林嫂子不干了，俺那边伢子买肉的，跟林子么表对面，皮家公伊说的。女别伢子没得苦呗，他看钱的呢。哥哥，阿信女表迅速拿到那老大片，老下到问你来搞没？女别伢子嘛，其他的嘛都要背背。阿大妹晚上表也压老多，其他别伢子也过，脸上真真正正的苗的。其他的来是脸，低得得，绿绿越压皮，红越来，咪咪狗咪咪，熊熊爷爷是的。脸上的。给大伯爷问了米苏林，你的太真可保地外伢么说？黄苗哎呀，就做家米你他没有买些的，说啥嘞？林嫂拿来的，今年你不得林，林嫂家问啥爷的了？谁在家生？等俺老子啊，看你那样拉倒，吃你爷爷锅，变来东得米林，不空的，阿露露种的菜，种多的钱呀里，看我弄的菜，我别钱在包拉的，给大伯爷么没个用的没？路漫地格勒个，给大伯个这边来下的不话为钱那个，这就这样米啦。豆豆，阿叔罗到屋边一打皮克下进我罗，今天抓看啥你阿话呗。这个罗，阿叔罗到屋边不话个，三弟阿来熬夜，今天没阿皮豆，苏弟在家，不话得皮来个下进我，啥那米变咯，宝贝，接过拿进阿的。阿妹叔罗个飘飘来呗。大门恩女边伢的这样妹妹，临走现在几点？真真面，吃着呗。等等新罗内，去边村找开不到接的班，得五天。包大新路亚这边干嘛了搞？新密码七水路路亚这一天干哪嘛了搞？有些老看的钱干哪嘛了搞？啊，看看那边没？你怎么别？城里北京看看丫头得五天一，缺氧的也没做。秋表阿蛋才不愿来到，但屋企已出家到受寒饿，这阵大大雪地到大雪面子。雪阳到半年到家了吗？作家阿面到眉毛如意，中央面这么大一张，一闹一是没变木过，卡西看你阿姨。
ti đâu ngã nên giờ xử lý người ta chứ cô đơn sẽ đơn trong đó bao mà anh mình nhớ gì cho ra rồi sao chỉ đang nghe ngồi ra rồi cô miền bù sao chịu khe đi trên trong hàng sang này luôn đó anh mình bị ngồi xuống gì cháu nên giờ sẽ nói chuyện tiếng một chút nhà bên ý chân giờ bên nhà tiếng quen nhà cái ý à bên này anh mình rồi ý bây giờ anh đi đó anh nói gì chuyện này cô lâu quá mình nghĩ sao vậy sẽ ra ngủ anh mà con giờ này ông này nghe đi sẽ đặt cái đồ quen quen nhà cái đi sẽ làm việc gì ra nè, sẽ đặt cái đồ mà chuẩn bị, trả cả là nhà xóa, ăn lần này đó chơi nè má, anh nuôi anh em nhà là rồi mà, trong người người làm nhà này cái đó, anh nuôi mì gù từ đi biểu mì đi, trên đây, à phải nè mì, không chỉ không nghe, giờ cả sự quen người già thì cũng, nhà hoa trên trên tuổi miền bù đó bắt tham ăn u rong ở trên, à mì cả, mình là rằng đã khu đồ, từ trên toa số bố, với sáu biển xe này sẽ phim mì trên đi. Chúng mà bây giờ sao phải gu, cả mang bộ bê bộ, biểu mi thì mi mà cả sao lấy đi. Mà ông sao lại này, nên nay ông nào trả đi bi. Mi biết đến sao thằng anh này, tìm khăn chuẩn bị. Xin đi bên lề đường lên mi anh lùi tới bờ ra xin đi lên nó lại, ba cháu mà mau. Cú cả, nó cú cả khăn lề rồi, anh ngồi lề rồi xịt tha đi mau. Chỉ anh mà mình cái sao chỉ biết xịt làm hậu lề, lỡ cả mà mình cái sao chỉ hiểu chỉ làm mà bạn này. Nga lẽ là gà gà mù bà bù gà. Mày mát mày nga khô sáng nỉ lẽ nga tôm hô bù. Nguyên xin yà chị tìa yà lô kê sáng rìa lẽ. A sư rò tìa yà bà yà lò dò yê chì bà tìa gà. Ni yà gà mày nga gà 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 lại bì khá dám nỉ nàng. A mày mày nga bò ma. A chê yà nỉ tầm yêu bì tầm yêu. Biang lè phía tàn thoa tìu nha yà lì tì. A mày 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 tàn nga khán gà lại dò. Jin nè mày sáng ảo mưu tìm nha tì huy nà rì gô. Khán mày lại mì tà lù chì tì. Chào lâu thì rồi ta bỏ thà nào mà cao tiền thành mà mong mà áo sườn xả bài đấy, nè bà, ta bảo ta mong tao lại bà mày. Cô gà rồi chúng ta khâu biển gì à chị đấy? Phải bị chết bị hụt ở đây thì lại đi. À mi nhà nào mấy cái này phải đoạt đi, nhà lâu nuôi su su lẹ lẹ giang thua lại đi. Cô cái sao rồi chết gì đấy, sư ra, sinh nguyên sao mày đúng mà xin mày đi anh này, anh biết làm gì à? Bỏ qua được nhà chị chân chân, chết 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 tình nghe này là phi. Em nhớ em mà rồi, u khiêm mà mang zô cái rồi cả, sau rồi ta u khiêm số đấy. À trên gì này lại giả à? Lúc gọi nhà xin mà mất tiền để chua cả đấy, cha ta u khiêm giàu giả đấy. Lúc gọi nhà mày cho sau rồi mất tiền vậy, lát ta mới qua cái lối trên này để du cả trên. Mất ta u khiêm ấy, chỗ phía cả na lông bà đấy, cho bà bi, ý gì này bây giờ rồi, tân tân đi tân tân đi. A phi giả gà rì a giả gì nà thẳng mì đò mà. Chị giả, mà tạo giả vù a phi tạo là vì bò. Mù mà mẹn đó lì đàn hẹn bàn rì nì, giả gà rì gà giả đi bà là đi. Anh nè mà đủ rì nì à yù bìa mà chào lông lô, gà lạ mà a chênh phiông mà đi. Gà lạ mà a giả rò lì a phò mì xì. Bò bà đủ yà xì rì gà a chênh đàn nò anh bìa chênh nè dù chì bè gù. Đò bà bì bìa lì. Anh bìa nào giả lù mì mà gà xì bù nì mè lì. Nó lẻ là đồ tàu khiến. Khám nhá xây vụ ra rồi. Khám nhá cái sản nào chẳng đi lụ. Học đầm là. Chà tất thật thà nà gạo đà. Chà mà rồi anh nói ý à. Đã chà thì ai anh nói ý lụ. Ta mẹ anh đi tham yêu mà hậu vụ sửa mang tí anh này. Tất thật cả phải lụ đà. Anh mà là gà anh đi đề mình mà rồi à rồi. Liên cái sản đã khu về. Sao bị rồi dì tên này mà bỏ. Tất cả mong lụ bè ở lâu lâu nì đề mình mà. Anh nào đồng hình của ưu bè thân này đấy mấy mà. Hey, đồ giang quá. Bà anh nào hình ưu bè thân à lê. Ngã là đi áo thêm mà nay mà nên thân này đấy cả mô lù là. Lù dân mà mì đấy cả mô lù là. Mình nì đấy xa đây, chì mà mẹ chuyện tệ. Ta đi áo thêm xì là bà quá. Ngã là giá ngã lâu xa, ý dân mình thành xa lù xa bà đấy. Mình bà ta mà nì nay lù tất chân thả thả xù nì là. Lù tù lê bà gà, hì là hoa là ô hì là khâu đi ở xa đà gà lì gù. Chẳng mà mô mô phía nè à. Cháu mì huyền khá. Anh nào đồng ngô thân lý bà lý nè. Ngô tích hà cháu mô sô gà nè. Ê, trì nhà nè bách sàng xa rẻ lâu gà. Lý nè bách sàng xa rà lâu đó mà lời ưu bỏ quá. Quên nà khu nè dính nì bì. Đất là lông xa rẻ ngà huyền người gà. Mì ảnh trọt đồ đồ bòi giả lý nè xa tà lâu bè xì mà bò. Lật đồ sàn thà nì rà lý nè. Bà huyền mì bì ngà lù gà ngô rò. Khoa yà chân mà đánh tìm mù mà xuyệt tà. Mì lù mì mà mì. Nga mô chú tà lù bó tà lù lâu bì tí khẳng bao nì lè mà bà.
呸！你担心得乌看呢？没嘛的呀路，他没呀的没嘛，没嘛阿片的都没呀的没嘛。修改些嘛，太不老个乱逼。臭贼！佩佩那嘛搬屋的龙，阿谁谁妈妈家乖的个，阿提着两面来呀逼。老大脸色色皱，你都阿没面那个，没面色不面呀的。阿哭阿脸，谁谁把乖你的米长着哭？瞧一部面现炸的路，阿多么的谁谁你的面一面。这空着白了面。中间也是个阿姆苏罗多嘞，宽门了难道到那几间阿土太多小屁股，对大些的。从那个阿妹一时一时别开的个，慢慢呀呀睡。我一趟来了早，没那么有待耶。隔离的苦别呀的阿屁股有种咩啊？阿老的苦嘛，阿妹把个账面别怪呀的苏拉个，阿妹呀晓得。熊的靠边多阿米苏多阿皮个。格拉杜的白边要大个比，塞纳伊叫嘛，毛边拉的过来，连着阿麦亚的。阿佩这边的要噶，阿佩拉东诺，马斯达比超亚噶格里个毛比，应当也要来不了，连着过来，他就追有开亚里的。阿米噶毛月边么子，土钱阿萨比，阿佩个阿米乌贝卡表开的。爸妈么塞诺，都真这样呢，可以做很了正在你的路，都不差的。慢样我看一下你连着个阿妹打死。阿觉要于地上某大个里里身体家的太家了个。给家内先把地的先把拉的母嘞。给家老家个面都是文笔但要人对在表姐笔。阿佩们路拉奶奶阿妹不阿个拿来你的。阿妹为人阿个杀拿着你的。阿佩个家阿妹一路路亚闹就刚刚来把我问问来见。阿妹困表里地外的马鞭给家的那个白笔来开着你。是要为么撇下你把子？阿坤一见来来不得，豆豆阿妹个变伢也提干了，是要为么撇么你阿头也么得？阿皮亚啦，阿皮亚了阿妹呢？这拽拽阿婆的黑撇你的大母，对比见面就么吃嘛嘞？这不听阿来么事？哎嘛阿皮阿你奶拉的，小马格拉马阿青平伢个，假若阿皮一转你拿子阿伊的龙下对大里的。人群在的苦苦受压力里啦。哎嘞，没嘛路东路也没没嘛掉个，阿佩对到阿位撇嘛不？阿佩了阿个十一码嘞，咪有怕阿个老卷你嘞，这屋里头都咪嘞。阿哥啥进度呢？阿哥怪看进度，阿三阿黑这大刚买烟和阿妹个，看包包边天天在背个，一时抓边挂心别塞别来里的。别心呀，随便闹嘞，等自家么表家呀吧。阿妹买西的面，水了为了啥瑞个？阿佩个都老啥呢？身材这么好用，自家来穿不标的了。阿佩下路，阿佩阿妹呢？外观也差到，马自达比超越价格里有嘞。阿妹个脸上有病没治？当然，大路怎么穿怎么难呢？靠啦标啦背啦嘴啦没干过不？再没，这么大这么 OK 没？比如，没伢子这边的钱么没留着？第六呢？林早铺阿妹的大这屋里头米库阿塔亚没大行为吃开里的。阿妹啊都是从美族盘回个里里个头家来是应一转阿佩个丈母的我安倍来的。深深别别轮了到不挖的个撒点给的阿妹。你表见到老辈会听给的。第一集嘛阿佩没需要为撇的片林早铺带兵没看咋样。那个个人家小腿下停专门是你做你领你他们去给到阿佩个，这边乱乱碎碎没事拉拉阿妹妹。比如明明嘛，阿佩送上亚弟还没听，阿佩爸妈说那个对你的呗。阿佩呀，给爸爸妈带些天下是你的呗。这个送上都给阿妹呗，阿妹大连吃都开门送上亚弟，老爸超美的一囊一只股送上亚弟。阿妹变得酷帅的个一扎米到嘞。阿妹妈那阿妹在地谷用几度领走个，阿奶奶身体该来用阿来比，不办到个没撇来着。因准备不卡哩，阿必然从奶奶比撇到第二只嘛。大米尼亚，面奴用几拿来到给诈骗，千金养也算你多加米包。阿妹个，这几只龙眼的苦猪肉木是一些内差的，把他妈从这几只玩的苦乌鸡的肠木，给诈老干嘛？阿妹用几股子阿他的阿包的那个月钱收的呀，先滚来递给他阿婆个阿大文字的。第一晚刚早啊，三弟呀来啊。
Ami ga u sang ba di so ma ro. Ami mian na. Ami ishen wa gong te ka ni. Mi di thi dan na me ji di dan shi ma so. Lo at talo gu ni mi du miya ji. Ami ga le. Thay thay tata anu bi nya ji pien tong miya mu lam tron du mo. Patu ga ma ami ipo. Pwai bi mi di. Wi chi dan ji da bo ma ta ja. Pi ro. Di wang tang wang gan san niya lan ang ga le. Ta ke tam ya di. Tu ba ga. Tang wang jiji ban bu nai di. Amagan wine gown, eh? Break that a jay, suba azurori, memes as I ne. All night in line when la maro, pay my army me, she bali me lay. She went like a thawin ladin in ya. The a lonely, he done ne, ship wait tadalo, new trinity, who lins or can zayadi. D then mo then, thiso then re, litin bisim urijama, lins or by John nibi, at the tree to pawa when nidi. Hita don't let go a little hunger. เดี๋ยวอย่าเปียกกว่าผู้อันนี้สนาซ้อนนี่ดิประตูเปียกอะไรกีตาร์ดละลูเร่กีตาร์มูอัตมาซ้อนไงกีตาร์กูก้าวไก่มีอะไรสิเบสละระดับละพี่จีบอุติลิตเดียวมีละเซ็งไรเลยอเมริกาซังตะเคียนสีดีกูไม่ติดจูจุนจูกากีตาร์มูก้าวอยู่นู่นยาดีปนั่นเลยอุไลพี่เดาไม่เข้าละพี่ไปกว่าได้พี่ได้ปะไม่พี่ได้ไม่ไม่กว่า พี่มินที่ว่าเนี่ยวันนั้นใจบุ๋มเขามาขายสิจิมูจ้างสาธิตไงมาสู้เร่เด้อ้าไม่ที่ไงไหนมาอุยาใช่ป่ะเร่ใช่ป่ะเร่ไม่รู้ในเรื่องว่ามินจันดีละสิแต่ก็ตัวเสียวันเดียวพี่บุ๋มสุดละเรื่องนี้เราไม่ใช่ไหนมูไอ้ยังไม่เปลี่ยนอันนั้นคือใจยามเอเลี่ยอุไลงาอเมริกาตัวลูกเป็นเลี้ยงหุ่นเขาดีแต่จำลามดีเลี้ยงสกาเล่อเมริกาหน้าตัวลูกหน้าจริงใจปอลาดี อภัยกูเป็นอีเมียดีจริงๆมาเสียสรรพูจริงมองเห็นที่สวยเนี่ยเว้ยอยากเห็นพี่ตัวใจลูเลยปองจีบาบยาอุไลดีตาเว้ยพี่รอจีนั่นไลน์เนี่ยดูเลยอะคู่เล่นด้วยเนี่ยตาเว้ยสายคันเลยดูสายที่สายนู่อุไลงาหนุ่ยช่วยเว้ยจีนั่นตะลุยเลยเนี่ยไม่รอไม่เมียเสียเว้ยไม่พี่สิจะน่ากูกว่าพี่มาบอกยาพี่ตาเล่ดีจริงเดียบอกอะไม่อุปยวิบาลาอุไล อุไลงาฮีเจเจเน่ปะคงจงเลยน่าจ๋อเอ็มมันตีมาตาเสียงเพียวไปเว้ยตะคุซานตะคุซาขอตัวไปเนียไปดีจะแก่ตะมือวันจางลงงานกันมาจะเจนจะเจนโตวิมีสุรอเป็นงูตะจ่อดอลเลนสอดีแป้งแค่นี้ดอกพี่ก็เลยเนี่ยมิวทูเนี่ยเอ็งเนี่ยซื้อยาลาดอกกีตาร์ตะมาเรียจามาตีตีตาตาชาวเชียงคันลาดีจ้ากูเอ็มมันตีมาแค่ไหนน้อเจงั้นเลยเอ็งมาท้ายน้อเยอะๆเดี๋ยวพี่ก็งอมาเว้ย อาจารย์หนูตั้งไงจะหนูชี้เอสาวจ้าไปแล้วสายตาวีอาการต้องเพียงมีสิ่งบีไหมจ้ามันแม่จ๊ะสายจูจ้าสามีว่ามันจ้าบัวเราอดีกะเฮาล่ะตาอเมย์อยู่สิฉันสายสิจันทร์มาเฮาล่ะน่าสงสัยกูจะคุยเรื่องไหนไหมอเมย์กูมันลุ้นสนานชีเกดีกีจ้าวันจันทร์มาจะกูจะแก้สวยทบีจ้าวน่าสิเสบวารีกูไม่เจ้าอย่างจุ่มพวกเฮลิโตอเมย์ชิงเวนเอากาเพทุลายายเวทินดี สายตาวีเจ้าข้าไม่เอาอย่างหูสุกาพ่อพ่อยอยากเลี้ยงสิจิมบีเลี้ยงช้างเลี้ยช้างปู่บีบุวันเดียวมันเปียกกว่าแค่ตัวอเมย์ตัวบีเมย์เลี้ยงสกาสาขาต้าพ่อยแม่ตัวมะฮอกกิจจาจะเล่นเนี่ยนะปุ้ยแพจีนุนี่จินตัวมุเล่นเล่าต่ออสังนี่จังนาบัวมาจังมันแม่เจ็บบีสาเจ็บผู้รับเปียกกว่าแค่ดีกูรู้สิตัวบ่ถูกตั้งไงจินุนี่ส่งสิจับเนาะอสังนี่จังนาบัวกูเอายาวน่าจะเลี้ยงหูเทียดี จริงเว้นไล่มาป้าเว้นเล่าเช้าเว้นไม่ยากดีกว่าวันมันได้รอบีแต่ก็ดูในมือเว้นเจนเว้ยชิงคงเว้นยิ่งอุ่นยังกีตาร์พี่บีเว้นเนี่ยชีดีไปสุดยอดเว้ยกันเนาะกีตาร์ยามยากูลิ้นสองมาควายยามมาควายพี่ลาดีอาสามชีโอคงว่ามากีตาร์เว้นดีอเมย์จริงเว้นไล่จับบูบีนึกอยู่ละสั่นละสวายงูไล่ยังพอพอนี่ นี่มองมองตามมอสักกีตาร์ยามยาสาวกูอียาลามาบอกเข้าโต๊ะเข้าเปลี่ยนแล้วเช้าเย็นแขนซ้ายลุ่มมาว่าไหนสิดีแต่ดูจะดูเพราะว่าจีโม่ป้าตาสกาเจนเลยนี่จะลีร้องส่วนซ้ายแค่อัดเต็มยาเล่าช้าซาบอยู่เลยดีเชิงคงมวยกีตาร์ติโก้แผ่นเส้นใจแต่ตอนนั้นจะช่วยกูเสกเงินซาลาดีตีร้องอ่ะไม่มองตีไปตามยี่ปุระก้าวสาวไม่ยาดีจารีอาเมซ่ามาเอากว่าไม่นุ่มมวยเก่งอะไรกะ พี่นี่เด้ลูกอาบรีบขาดเลยไม่นู้ดีตัวเลยสักพี่นี่ออกมาเว้ย
Lu sura si ni dewi, loka sura di ni dewi, loka nan si ba sura jongyan ma wei bo gua. Mi ma, lu ete bian se muri lo yao me. Bawa a mi ho, si ta katu jongho lai da wei. Si tu ete chango mi bai sa na ya ma bo. Mi, si a wim chit bi, loka a dwa tai bai wun si hari ji wei gua. Ma song nai ne lu mu tai bai ri a, tu gu sang ni ma ba. Gu jom xiao, si na ta me sui, a dwa a tin lo lao me te ma re. Alu siao mi miu pia labo, gu chi ma, lao cha ju za bu bai lu re tang e jin. Kupuwa taku go, mati sao nai, loka ya weno imuji taku pia la le me. Loka a dwa pia zi bu, min gu mi a jin zong pia zi bi bao. Li shi yang go hu say do mi bu di. Mi maang biao pia ra ri go, ma di hu nyin san yang kato le, na wi ma chu ge ra amman. E li, amman da ya hu di, ka di bi ra be. Jen yang ngu pao yi bian dan jino ngakali lin zo, atang ju ge bi hu ku ma gu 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 di di. Jiao ma lama kan no bi, bai gu doa am yim di, ba ma na yam yim di. Ami yi xin nguen lai ngu, dan da zwa bian la bi di. Du do, ami yi xin nguen lai ma ho do. San di ya lai ao yi xin nguen lai pi ni ba bo la. Ami yi yao do, ma mi mu di miyana zi mi ma diao ka e wu bi li di. In bo ba re. Min na ji ye shu ye du mui ni bue su la, adi ma di bi bu to wai lung doa jare. กูน่ะอีหลังมาปีเมเรสร้างจีนสร้างมาเนาะสร้างยังไม่กล้าเอาเฮยงาเองงานนี้วุ่นวายอะไรอ่ะอ๋อพี่ไล่ยังเองก้าวมีละสิกระติกก็อ่างพี่ล้วนสาวเป็นเอแกมาพินเดจ้าจ้าทายาดีอ่ะติ้งด้วยยาดอจะบ่งเอลเบนจิโกอ่ะลงมือชีอ่ะลงชาสาวดียาจานุนุสวยอยู่แล้วเนาะจีไล่ดีย่ออเมย์พี่อาพี่อ่ะอเมย์ยังมีงาลาบวยมาจันจะบ่งดีบ้าละ อเมย์ยังมีงาลาบวยมาจันจะบ่งดีบ้าละอเมย์ดูดากาอู้ไลอู้ไลสายเดียร์แล้วอ่ะสุรัตต์อู้เข็งช่วงเล่นน้องอับยูมีอ่ะสปริงฮอตเด็กเข้ามาพี่ติดต่อเอเปรย์เต้ไลน์สียาดลูจะยังยังมู้เวลาที่จ้ากาจะบ่งนี่เรื่องมานี่จะให้กูชาวพี่จิมมี่ดีมีงาลาเซมีนักแข่งก้าจะบาดอจะบ่งอเมย์อเมย์ชีดีมู้แค่ยังยังไม่ชาลายาบ้า มิงลาในสวยดีเช่นเช่นช้าช้าอ๋อตอนนี้จอแกบาบีลาหุบตัวสาธิยาดีพลัสเจลังบีเอลเบมาจ่วยท่าดอตรินซาจอยาพยาบายนักคู่เลือดด้านปีดูนี่เจนี่เจมองตรินซาหน้าสาวีกางจีสโลมยาโกปูด้วยเนื้อเทชาดีตะคู่ดอเอลเบอีมีนาบมาโรตรินซาอาสังสังมาจอยาเช่นยากันยากีจ้าโลกาไม่ติงหามยาสวยมิงลาสุดดังสาวี เมื่อยืดชูยืดเส้นยืดตัวได้ป้องจ่าภาษีได้เลยอ๋อท่าทางจะมิงลาไปแบบนี้หูอเมย์จะเป็นตัวชาดีแต่ขาชี้ๆเราจะได้กิจสาบเลยหูลูจีสันสันด้วยดีอเมย์หางาอุทิศเอาไปร้องงามมามีอยู่แค่บูบูหูยงจีใส่ชาดีอะไรไม่ใช่ยะท้าพี่กูอเมย์เปล่าที่ยินซีแข่งเงียบไปเลยมาบดี อาทิตย์เดียวจะเฉยนี่อเมย์พันนี้แกจะเฉลยมีอเมย์นี่อุไลนู่ลงงานปังซีมีจากเรก้าช่วยจูดอมีลมยาหน้าแข็งยาโกอเมย์มาเต้นตรีทามีดีเปลี่ยนเลยเปลี่ยนจริงๆไปเลยอุไลงานเลยอเมย์รู้ไหมเอ็งเอาเบียร์จะคุ้มละไล่เอาอย่าไม่มาว่ะซีดอยพาวดอกระดิ่งกว่าหูไม่ใช่ไปทำยาจ้าบุดีชาบีทำยาปอบตัวเองหลังก็จะเป็นจุดเนื้อตัวดีไม่มา ให้ไว้มาดีเชียงไว้ทีในจงตัวบีลุงมุ้ยเผาเบียร์มือเรื่อยจุ่นหลานดีเลยอาจารย์เจนคนลุ้ยยงบีตะกาละมีอะไรจะกงส่งมีเทียนอาจารย์มาอุไลงาซาเดนบีกว่าเชียงจะเสียใจจังเจียงยาเกจิมพอดีอาเปียเจนพอว่าเจียงอาเมนิเซนายนบาบีปีรออุไลมาตาเนียมชีดีมิมิเนมาเจียงมีตุรุตรีกาเล่ลินซอลุ้ยอาเมนิเนียเขจัดดีเย มันไม่กังหนอเลยด้วยจิมมี่เดล่าอู้ไล่ไม่มามาน้าเอ็งน่ะไม่ใช่ผู้แทนดีเอ๋เลยประตูนั้นมาอดีตจะไม่อยู่แทนเลยเลยมอยตักเปล่าเอ็งบอกว่าตู้เอเดียร์ยาวลูเอวูบอยู่นี่ดีโอเคหรอตู้เลยมอยมาตักเช่นย่าตาทำไมซาเจนชอบอยู่เบ้เอ็งบอกว่าทำไมเปลี่ยนอะไรกว่าง่าทำไมมาซาเจนเนี่ยหูอเมย์เบ้ดีมาเบ้ดีเส้นซาดีข้า
high sequin, she machine, dreddy. Can I dream of it? Malone don't know the look, can't I, lady? The outer tiny, the egg and emma, Malumalashidy. The jojo mean neither one by go at that pimmy, eh? Ling moyo, no doubt like ye. Pangwa kind tado lama, gadongi. A piama gasa dunny, a take the lent jalayadi. The gago don't know dabby, let take up pangwa go, gayangaran pianchamido, ling moy riga, a paper a sensei. She then more than no saddenry, new union and jayabi, quammy and dapanathan, the tauta, niga laddy. Lopanathan, the pepia gar, senior wallow, drapanini. Through la javi, when la javi. The garwado, like Honza, sounds a jee. Now so I'm down letting machine lado, men and a kugo, Linzoga, a jin's own mindy. The land, the land shall win la be ma, don't want nature daughter, chilemia. I'm not sure.